မင်္ဂလာပါရှင်။ဩဂတ်စ်လ24ရက်နေ့မနက်ပိုင်းမှာရရှိထားတဲ့မိုးလေဝသအခြေအနေတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျွန်မရွှေရည်ပါရှင်။ဒီကနေ့မနက်ပိုင်းမှာရရှိထားတဲ့ဒုရုတိမ်ပုံကြီးရဲ့အခါမှာတော့ကပလီပင်လယ်ပြင်နဲ့မင်္ဂလာပင်လယ်အော်တောင်ပိုင်းမှာတိမ်ထူရနေအောင်တွေ့ရပါတယ်။ကြံမင်္ဂလာပင်လယ်အော်မှာတော့တိမ်အသင်အင့်ဖြစ်ထွန်းနေပါတယ်။မြန်မာနိုင်ငံပေါ်မှာတော့တောင်ပိုင်းဒေသတွေနဲ့အလဲပိုင်းဒေသတွေမှာတိမ်ထူရနေပြီးတော့ကြံဒေသတွေမှာတိမ်အသင်အင့်ဖြစ်ထွန်းနေပါရှင်။ဆလာပြော်လေတိုက်ခတ်နိုင်မှုခံမှန်းချက်ဒီနေ့နေ့ရောရခိုင်ကံယုံရံမြို့ဝကျွန်မကံယုံရံမွန်နဲ့တနင်္လာကံယုံရံတချောင်းမှာတနားရီကို18မိုင်ရနေ -30 နှုန်းတက်ခတ်နေပါတယ်ရှင်မြန်မာနိုင်ငံတောင်ပိုင်းဒေသတွေရဲ့ဒီနေ့အတွက်ခံမှန်းချက်ဒီနေ့နေ့ရောစစ်တွေမကွေးပသိမ်းပဲခူးရန်ကုန်မော်လမြိုင်ဖအံနဲ့ဒဝယ်စတဲ့တောင်ပိုင်းဒေသအလုံးကြီးပေါင်းမှာမိုးရွာဖို့အလားအလာရှိနေပါတယ်မကွေးမှာနေရာကြဲကြဲကြဲနေတဲ့မှာနေရာအနှံပြားနေနေရာစစ်စိတ်မိုးရွာတော့နိုင်ပါတယ်ရှင်ဆလာဘီယောမြန်မာနိုင်ငံမြောက်ပိုင်းဒေသတွေရဲ့ဒီနေ့အတွက်ခမန်းချက်တွေနေနေရတော့ဟာခါမုံရွာမြကြီးနာမန္တလေးလာရှိုးတောင်ကြီးဟဲဟိုးနဲ့လွိုက်ကော်စတဲ့မြောက်ပိုင်းဒေသအလုံးကြီးပေါင်းမှာမိုးရွာဖို့အလားအလာရှိနေပါတယ်။မုံရွာမန္တလေးနဲ့လွိုက်ကော်မြို့တွေမှာနေရာကြဲကြဲကြံနေတဲ့မှာနေရာအနှံပြားနေနေရာစစ်စိတ်မိုးရွာတော့နိုင်ပါတယ်ရှင်။မိုးအချိန်ခမန်းချက်တွေကတော့ကချင်ပြည်နယ်စကိုင်းတိုင်းရှမ်းပြည်နယ်မြောက်ပိုင်းမြဝကြမော်ဒေတာရင်နဲ့ကရင်ပြည်နယ်မွန်ပြည်နယ်မှာ80မီလီမီတာကနေ100မီလီမီတာလောက်ထိရွာသွားနိုင်ပါတယ်ရှင်ဆလဘီယောနေပူချိန်ခမန်းချက်တွေကတော့ကချင်ပြည်နယ်ချင်းပြည်နယ်ရှမ်းပြည်နယ်ကယားပြည်နယ်မှာ22ဒီဂရီစင်နီဂရိတ်ကနေ28ဒီဂရီစင်နီဂရိတ်လောက်ရှိနိုင်ပြီးတော့အကြံဒေတာရင်မှာ29ဒီဂရီစင်နီဂရိတ်ကနေ34ဒီဂရီစင်နီဂရိတ်လောက်မြင့်တက်နိုင်ပါတယ်ရှင်မြမပင်လယ်ပြင်ခမန်းချက်ကတော့မြမကံယုံရံတချောင်းနဲ့ကမ်းလွန်ပင်လယ်ပြင်မှာလှိုင်းသင့်တဲ့ရနေလှိုင်းကြည့်နိုင်ပါတယ်။လှိုင်းမြင့်နေရတော့၄ပေရနေ9ပေလောက်မြင့်တက်နိုင်တယ်လို့ခမန်းထားပါရရှင်။မန္တလေးမြို့နယ်နီးတဝိုက်ငားရစာခမန်းချက်ကတော့လာမယ့်9ရက်လုံးမှာမန္တလေးမှာမိုးရွာဖို့လားလာရှိနိုင်ပါတယ်။အမြင့်ဆုံးပူချိန်ကတော့34ဒီဂရီစင်တီဂရိတ်လောက်မြင့်တက်နိုင်ပါတယ်ရှင်။ရန်ကုန်မြို့နယ်နီးတဝိုက်ခမန်းချက်ကလည်းလာမယ့်9ရက်လုံးရန်ကုန်မှာမိုးရွာဖို့အလားအလာရှိနိုင်ပါတယ်။အမြင့်ဆုံးပူချိန်ကတော့38ဒီဂရီစင်တီဂရိတ်လောက်မြင့်တက်နိုင်ပါတယ်ရှင်။နေပြောင်းနဲ့ညီတွဲခမန်းချက်ကလည်းလာမယ့်9ရက်လုံးမှာနေပြောင်းမှာမိုးရွာဖို့လာလိုက်ရှိနိုင်ပြီးတော့အမြင့်ဆုံးအမှုချိန်နေနေရတော့28ဒီဂရီစင်တီဂရိတ်လောက်မြင့်တက်နိုင်တယ်လို့ခမန်းထားပါတယ်ရှင်။ဆက်လက်ပြီးတော့အာရှဒေသတွေမှာရှိတဲ့မြို့ကြီးတွေရဲ့မိုးလေဝသအခြေအနေတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျေးဇူးများတင်ပါတယ်ရှင်။